estimate ကိုစာစက်တင်မှာဖြစ်ပါတယ်ခုနကကြတော့ Microsoft PowerPoint ကိုတင်တယ်ဒီနေ့ခါကြလို့ရှင်တော့ခြားထဲမှာသူက block ဖြစ်သွားတယ်အဲဒါကြမပြီးလိုက်ရအောင်เนาะအခုဒီမှာ GS ကိုစက်တင်မှာအဲ့ဒါ GS မိုဒယ်ကျွန်တော်ပြီးတဲ့နေရာမှာဟိုတနေ့ပြီးသွားတာ footing 124 ထဲမှာ footing ထိပြီးသွားတယ်အာပြီးသွားတဲ့ခါတော့ထက် footing ပြီးသွားပြီးနောက်ထပ်ထက်ရှာမယ် 7.2 ကျွန်တော် footing ပြီးရင် footing ရဲ့ပေါ်မှာ column ရှာမယ် column ရှာတဲ့ခါမှာဆိုလို့ရှင်တော့အဲဆိုလို့ရှင် footing to ground level မှာတစ်ခါရှာမယ်ပြီးတော့ ground level ground floor နေပြီးတော့ first floor နေပြီးတော့ second floor နေပြီးတော့ third floor အဲ့လိုမျိုးစင်ကိုကရှာမှာဖြစ်တယ်ရှာတဲ့ခါကျရန်ကိုဒီမှာစိတ်ကိုရှိရှိထားပြီးတော့ဒီတစ်ခုချင်းစီကြည့်ပြီးတော့ရှာမှာเนาะအာမှားလို့တော့မရအောင်တရားလေးရှာမယ်အဲဆိုလို့ရှိရင်ပထမဆုံးအနေနဲ့ကျွန်တော်အတိအကျကြောင့်ဆွဲချပုံကိုကြည့်မယ်ဆွဲချပုံထဲမှာဆိုရင်တော့တော့စကနာလေးအော်တိုကတ်တစ်ချက်ဖွင့်နိုင်မယ်အဲဆိုလို့ရှိရင် footing to ground to first floor to second floor အစင်းစင်းကျွန်တော်ရှာမယ်ပထမဆုံးအနေနဲ့ကျွန်တော် footing to ground ကိုရှာမယ်ဆွဲတဲ့စာရိုက်ထည့်မယ် footing to groundfooding to ground floor ဆိုတဲ့နေရာမှာပြင်းလည်းပဲထိယူရမှာဖြစ်ပါတယ်เนาะအဲဒါကအရင်လည်းရှင်းပြပြီးသားဖြစ်ပါမယ် fooding to ground ထဲမှာဆိုလို့ရှိရင်တော့ဒီမှာရှိတဲ့နာမည်လေးတွေ column နာမည်လေးတွေ c1 c2 c3 ပေါ့เนาะအဲရှိတဲ့နာမည်လေးကိုဒီမှာရိုက်ထည့်ပြရမယ်ဒါကကြတော့ schedule မှာပေးထားလိမ့်မယ်เนาะ column ရဲ့နာမည်လေးကို schedule မှာပေးထားလိမ့်မယ်နော်ရှိတဲ့နာမည်လေးရိုက်ထည့်မယ်ပြီးတော့ဒီ column မှာဆိုလို့ရှင် footing to ground floor မှာ c1 ဆိုတာဘယ်နှခုရှိမလဲ c2 ဘယ်နှခုရှိမလဲဒါဆွဲချပုံတွေကိုတွားပြီးတော့ find ရှာမယ် find define ရှာမယ် find ရှာတဲ့အကြောင်းကိုလည်းရှင်းပြပြီးသွားပြီ find ကနေပြီးတော့ c1 block ဆိုတဲ့ရှာမယ် find ရှာလို့ရမရဆိုတာကဆွဲချ drawing ဒီဘာဖြစ်မလဲ block object မဖြစ်အောင် block object ဖြစ်နေမယ်ဆိုတော့ manual နဲ့ရှာမယ်အဲဆိုလို့ရှင် find ရှာပြီးရလာတဲ့တန်ဖိုးကိုကျွန်တော်တို့ရိုက်ထည့်ပေးရမယ်ဟာဒါ sample အနေနဲ့ပေါ့အဲ့ဆိုကျွန်တော်တို့ဒီ structure ပုံထဲကနေရလာတဲ့တန်ဖိုးကိုကျွန်တော်တို့ number ဆိုပြီးတော့ရသွားမယ်နောက်တစ်ခုနောက် footing to ground ထဲမှာ number TORB column ပြီးတော့ number TORB ပြီးတော့ RPH RPH ထဲမှာဆိုလို့ရှင်တော့ schedule ထဲမှာသူပါပေးထားမလဲဆိုတော့ column ဆိုလို့ရှင်တော့ RPH ကိုရှာမယ် beam ဆိုလို့ရှင်တော့ length ကို L ရှာပြီးတော့ PH ကိုပေးထားမယ်ဒါကပုံတွေလိုလိုဖြစ်နေတယ်เนาะအဲဆိုလို့ရှင်တော့ဒီ schedule ထဲမှာ footing to ground level မှာရှိနေ column ရဲ့ RP တန်ဖိုးကိုသူပေးထားတဲ့အတိုင်းရိုက်ထည့်မယ်ဟိုက်ကတော့ရှာမယ်နော်ဟိုက်ကတော့ရှာမယ်ဒါ sample ပေါ့သူပေးထားတဲ့ RP တန်ဖိုးကိုကျွန်တော်တို့ရိုက်ထည့်မယ်ပြီးတော့ H ကိုရှာမယ်ဒါဆိုလို့ရှင် number ကြတော့ name ကကြတော့ schedule မှာပေးထားတဲ့ name တိုင်းပဲပြီးတော့ number ကြတော့ final ရှာမယ် RP ကကြတော့ schedule မှာပေးထားတဲ့တန်ဖိုးကိုရိုက်ထည့်မယ်ပြီးတော့သူ့ရဲ့ height ကိုရှာမယ် footing to ground မှာရှိနေတဲ့ column ရဲ့ height အဲ့ summary ပုံကျန်နေဆွဲလိုက ဒါဆိုလို့ရှင်အခုကျွန်တော်ရှာမှာက footing to ground မှာရှိတဲ့ဒီ column ကိုရှာမှာနော်ဒီ column height block ရှိမလဲရှာမယ် RP ရပြီးသွားပြီအဲ့လိုရှာတဲ့ခါကျလို့ရှင်တော့ပုံမှန်ပြထားတဲ့ပုံမှာမြေကြီးကနေပြီးတော့ဒီဘက်မှာဆိုရင်မလေးအဲ့ဒါဆိုလို့ရှင်မြေကြီးဒီဘက်မှာဆိုလို့ရှင်တော့124အတွက်ပေးထားတာရှိတယ်124 footing 124အတွက်သူပေးထားတာရှိတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဒီမြေကြီးကနေဒီထိယူလို့မရဒီဘက်မှာဆိုလို့ရှင်တော့
the 1-2-4 to be tired high ga dev ga ma du ja fu di dev ga ma du ja du ne de khu no ma du de de ja mo lo jin lo wa di ga ni di go jin lo wa du pe tha de boun a ya so lo shin ma du nyi de dev de ma du nyi de de ja di dev de go average sha lai me da so lo shin di ma ya le tan bo the ga ni pi ro fu din average dev go nau lo shin di column di ga ni di thi high ya me hau pi no ya pi de kha ja lo shin column so ra ga khuna pyo pi wa bi tu a plain level thi shi ni da อ่า plane level ที่ชี้เนี่ย plane level ที่ชี้ได้ดีกว่านี่ดีโอยาวอ่ะเนี่ยนี่ยาวด้วยที่มาย้ายได้ dimension tempo แท้อ่ะนี่พี่รอมาปองหนุ่มเลย1 2 4 year food tap ကိုနှုတ်မယ် average နဲ့ရှာလိုက်မယ်ပြီးတော့ဂျန်ရပေါ်မှာဆိုလို့ရှင် plane level မှာဆိုရင် instrument 500ရှိမယ်တပေရှိမယ်နှစ်ပေရှိမယ်ဒီရှိတဲ့ထက်နေပြီးရောมา column height ဒီ ठी ရှိတာမဟုတ်ဒီ ठी ရှိမှာဒီကနေဒီ ठी เนาะတကယ်တော့ကျွန်တော်တို့လိုချင်တာကဒီကနေဒီ ठी ပေါ့နော်အဲ့ဒီလူကျင်အဲ့လိုဖြစ်တဲ့အတွက်ကြောင့်မလို့ဒီကနေ D2 ဆိုလို့ရှင်အစ်မဒီမှာရှိရနှစ်ပေးရှိမယ်ဆိုတော့ဒီမှာပါရှိမယ် ground bin depth ရှိမယ်နော် ground bin depth ရှိမယ်ဆိုတော့ ground bin depth ကိုလည်းတူ ground bin depth ကလည်းဒီကုနေတစ်ခုကမတူကြဘူးလေမတူကြတဲ့အတွက်ကြောင့်သူ့ကို average နဲ့ရှာလိုက်တော့မယ်နော် average နဲ့ယူလိုက်တော့မယ် average မယူတစ်ခုချင်းတစ်ခုရှင်းနေနှုတ်လိုက်ရင်လည်းရကြာမှာဆိုလို့ average ရှာမယ်ဒါဆိုလို့ရှင် average နှစ်ခုရှာမယ်ဒါဆိုလို့ရှင် 1 2 4 to food in depth average ရှာမယ်ဒါကြတော့ ground bin depth တော့average ရှာလိုက်မယ်ပြီးတော့မှဒီကဒီ column height ကိုရအောင်မယ်เนาะတကယ်လို့မြတ်ဒီကောင်ကတူတယ် depth ကတူတယ်ဆိုလို့ dimension တက်လိုက်ရင်ရသွားတယ်เนาะအဲဆိုလို့ရှင်ဘာအရင်ဆုံးဘာရှာမလဲဆိုရင် average နှစ်ခုရှာမယ်ဒါဆိုလို့ရှင် average ကိုဒီအပြင်ပေါ်မှာတစ်ချက်ရေးလိုက်မယ် average average food in depth တခုရှာမယ်နောက်တော့ average ground bin depth average food in depth ကိုရှာမယ် average food in depth ကိုရှာဖို့အတွက်ဒီမှာ food in ပေးထားတဲ့ဒီမှာ depth ဒီမှာတူညီတဲ့တန်ဖိုးလေးကို average ရှာမယ်ဖြစ်တဲ့အတွက်အကုန်လုံးပေါင်းပြီးတော့အရင်အတွက်နဲ့စာမယ်เนาะဒါဆိုလို့ရှင်ဘယ်လိုရှာမလဲဆိုရင် equal formula တဲ့ auto sum နဲ့ formula ထဲက auto sum လူချင်တာက food data ဆို food data ကို select လုပ်မယ် enter ခေါက်ဒါဆိုလို့ sum ရလာတဲ့တန်ဖိုးကို equal ရလာတဲ့တန်ဖိုးဒီဘက်နှစ်ခုရှိမလဲရှိရ6ခုရှိတယ်ဆိုရင်တော့9နဲ့စားမှာ average food data ပြရမယ်နော် average ရှာမယ်ဆိုတော့တို့တက်အကုန်လုံးပေါင်းပြီးတော့ရေတက်နဲ့စားမယ် average ground bin depth average ground bin depth ကကြာတော့ bin schedule တော့ပြရကြည့်မယ်အဲ့ထဲမှာ ground bin ဆိုတော့ ground bin floor bin row bin ဆိုပြရရှိမယ်အဲ့မှာ ground bin ထဲကနေပြီးတော့မှသူ့ရဲ့ depth เนาะမတူညီတဲ့ depth တွေကိုမတူတဲ့အတွက်ကြောင့်ကျွန်တော်အဲ့ကောင်မတူတဲ့ဟာကိုပေါင်းပြီးတော့ရေတက်နဲ့စားမယ်เนาะအဲ့စမယ်ရှိတဲ့မြောက်ကိုကျွန်တော်ရိုက်ထည့်မှာပေါ့เนาะဆိုတော့အမမတူညီတဲ့အရာလေးကိုမတူညီတဲ့ depth လေးတွေကိုကျွန်တော်လိုက်ပေါင်းမယ်။ပေါင်းပြီးတဲ့အခါမှာဆိုလို့ရှင်ရလာတဲ့တန်ဖိုးကိုမှကျွန်တော်အရင်အတွက်နဲ့စားမယ်။ဒါဆိုလို့ရှင် ground bin depth ရမယ်။ဒါဆိုရင် average food in depth ရမယ်။ average ground bin depth ရမှဒါလည်းကျွန်တော်ရရှာမယ် food in to ground မှာရှိတဲ့ဒီ column ရဲ့ height ကိုရမယ်။ပုံမှန်တစ်ချက်ပြန်ကြည့်နော်။ဒါဆိုဒီကနေဒီတန်ဖိုးထဲကနေပြီးတော့ average food data ရပြီဆိုနှုတ်လိုက်ရင်ဒီတန်ဖိုးဒီ height တွေ့ရမယ် plus ဒီအပေါ်မှာဆိုလို့ရှိရင်တပေတမို့နှစ်ပေ plane level မရှိတဲ့ height ထဲကနေပြီးတော့ ground average ground bin depth ကိုနှုတ်မယ်ဆိုရင်ဒီကောင်တန်ဖိုးရမယ်เนาะဒါဆိုဒီကောင်ထည့်မယ်ဆိုတော့ equal เนาะဒါဆိုခုနမြေကြီးကနေဟိုအောက်ထိဘယ်လောက်ရှိတယ်လဲပေါ့เนาะဘယ်လောက်ရှိမလဲဆိုတာကိုရိုက်ထည့်မယ်နော်ရိုက်ထည့်မယ်ရိုက်ထည့်တဲ့ထဲနဲ့နေပြီးတော့နှုတ်ပေါင်းနှုတ်မလဲကျွန်တော် average food in depth ကိုနှုတ်ပြရမယ်နော် average food in depth ကိုနှုတ်ပြရမယ်နှုတ်ပြတဲ့အခါမှာ plus မြေကြီးပေါ် plane level ထိကအိစမဲရှိတဲ့တန်ဖိုးကနေပြီးတော့မှနှုတ်ပေါင်းနှုတ်မလဲကျွန်တော်တို့က average ground bin depth ကိုနှုတ်ရမယ်နော်ဒါစံပယ်အနေနဲ့ဆိုရင်ဒီကောင်ကဟောလောက်ပြရမယ်ထားပါတော့ဒီကောင်က 0.5 ရတယ်ပြန်ပြောမယ်food in to ground မှာရှိတဲ့ column ရဲ့ height ကိုရှာမယ်ဆိုတော့မြေကြီးကနေ on the food in depth ထိက food every food နဲ့ကိုနှုတ်လိုက်ရင်ပြီးတော့ plus ထပ်ပေါင်းမယ်အပေါ်မှာမြေကြီးကနေပြီးတော့ plane level မှာရှိနေတဲ့ဒီထဲကနေပြီးတော့ average ground bin depth ကိုနှုတ်လို့ရှင်လည်းရတယ်ဒါပေမဲ့သူဒီတိုင်းနှုတ်လိုက်ပြီးတော့ဆွဲချကြည့်လိုက်ကြည့်မယ်ဆွဲချလို့မရအောင်နော်တန်ဖိုးမတူဆွဲချလို့မရအောင်ဘာဖြစ်လဲဆွဲချလို့မရတဲ့အတွက်ကြောင့်ဆွဲချလို့ရဘယ်လိုလုပ်မလဲဆိုတော့ဒီမှာ double formula ဘာမှ double click နေနိုင်ဒီကောင် average food in depth ကဘာဖြစ်နေလဲ
every food in depth ka ja ro dilo swe cha lo ya ang pa lo pya mle so yin function key f4 nei pya me f4 nei ne ka di niya ma dollar sign ne khu pa la me a ti tha ma paw pyo me so lo shin swe cha lo ya na de khu a le di de khu selection lo me every ground bin depth tu a le be ba lo mle f4 nei me a so lo shin swe cha lo ya twa de de ka lo mya jin lo ga di niya ma jin lo nau tong gaที่ดัมโบคลิมชาเบเน่ดัมโบย้ายแท้เมซุรุရှင်ซวยชาโลยาเดF4 ไหนเสียไม่รู้กูเปลี่ยนเยอะมั้ยเปลี่ยนนี่ดีอ่ะนี่ดีที่ดีอ่ะนี่ดีที่ดัมโบแท้อ่ะนี่พี่รอเอเบรกเอเบรกฟูดินแทปโกนึกมั้ย plus นี่บ่ดูมา900ชื่อ900 2เบชื่อ2เบบ่เอแท้นี่พี่รอมาเอเบรกกราวด์บินแทปโกนึกไล่รู้ရှင်ดีคอลัมน์ไฮนี่ชาลาเดถ้าซุรุจินเราดูได้ทุ่มมั้ยသာစမယ်နော်သာဆိုလို့ရှင်တော့ fooding to ground floor မှာရှိနေတယ်ဒီမှာအဲအကုန်တံပိုးတွေရသွားတယ်နော်ပြီးတော့တို့တဲ့ထုံမယ်အဲဆိုရင် fooding to ground ရပြီဆိုတော့နောက်တစ်ခါ ground floor ကနေပြီးတော့ first floor ဒီလိုလေအတိုင်းပဲခုနကတူတယ်ဆိုလို့ရှင်တော့ C1 C2 ပေါ့ရှိတာကိုကျွန်တော်တို့ဒူပေးစကက်ဂျူမပေးထားတဲ့အတိုင်းကျွန်တော်ရိုက်ထည့်မယ်ပြီးတော့နံပါတ်ကိုရှာတာခုနတိုင်းပဲ final ရှာမယ်နော်နံပါတ်ကိုကျွန်တော် final ရှာမယ်ရလာတဲ့တန်ဖိုးကျွန်တော်ထည့်မှာနော်ရလာတဲ့တန်ဖိုးထည့်မယ်ပြီးတဲ့အခါကျ LB ကဘာဖြစ်လဲသူပေးထားလိမ့်မယ်နော်စကက်ဂျူမပေးထားတဲ့တန်ဖိုးကနေပြီးတော့ကျွန်တော်ထည့်မယ်ဒါ sample ပေါ့နော်ဒီကန်စေးချတာပါဖြစ်ပြီးတော့ h ကိုရှာမှာ height ကိုရှာမှာဒါဆိုရင် ground floor နေပြီးတော့ first floor မှာရှိနေ column height ကိုရှာမှာရှာတဲ့ခါကျတော့ခုနက fooding to ground နဲ့ရှာတဲ့ကျင်းကမတူတော့အောင်နော်အဲဒီစမယ်ဆိုလို့ရှင်တော့ကျွန်တော်တို့ကအာခီပုံနောက်ကျွန်တော်ပြီးသွားတာကြတော့ဘယ်နေပြီးသွားတယ်ဆိုတော့ fooding to ground ထိကပြီးသွားတယ်เนาะပြီးသွားတဲ့ခါကျလို့ရှင်အခုရှာမှာကြတော့ ground ကနေပြီးတော့ first ကနေ second နေပြီးတော့တက်အဲ့လိုမျိုး root ပေါ့ဒါဆိုလို့ဆက် root level ပြောင်းသွားမယ်ရှင်းလိုက်ရှာမှာအခုရှာမှာဒီကောင်ပေါ့ဒီကောင်ရှာလိုက်တဲ့ခါကျလို့ရှင်တော့ဒီမှာဆိုလို့ရှင် archive မှာသူ့ရဲ့ height တွေပေးထားလိမ့်မယ်ဘယ်နှပေလဲ10ပေလား12ပေလား15ပေလားသူပေးထားလိမ့်မယ်ဒါပေမဲ့ပေးထားလိုက်တဲ့ဒီတန်ဖိုးတွေထဲမှာ column height တွေအပြည့်ရှိတယ်မဟုတ်ဘူးဒီနေရာမှာပါရှိနေလေပါရှိနေဆိုတော့ဒီနေရာမှာပါရှိမလဲ first floor bin ရှိမယ်ဒါဆို first floor bin ကိုမနှောက်ရဘူးနော် column ဒီထိပဲရှိမှာနော် column ဒီထိပဲရှိမှာ column ဒီထိပဲရှိမှာဖြစ်တဲ့အတွက်ကြောင့်မလို့ဒီမှာပေးထားတဲ့ survey ပေးထားရင် survey ထဲကနေပြီးတော့ဘာအောင်နှုတ်မလဲဒီနေရာမှာ first floor bin depth ကိုနှုတ်မယ် first floor bin depth ကိုနှုတ်မှာဖြစ်တဲ့အတွက်အမ်သူက depth တွေမတူကြရင် average ကိုထပ်နှုတ်မယ် average ရှာလိုက်မယ်အဲ့တော့ကျတော့ first ရပြီဆိုရင်တော့ first floor to second floor second floor to roof level လို့ရှာတဲ့ခါတိနာဆိုလို့ရှင် second floor bin third floor bin roof bin ကိုနှုတ်ရမယ်။ဒီကတစ်ခုပဲနှုတ်ရမယ်နော်။အဲ့ဆိုလို့ရှင်ဒီကအတွက်ရှာမယ်ဆိုရင်တစ်ခုပဲနှုတ်မယ်။အောင်ရှာမယ်ဆိုရင်လည်း air break first floor bin depth every first floor bin ကခုနလိုမျိုးပဲ first floor ဆိုရှိတဲ့တံပိုးအကုန်လုံးပေါင်းပြီးတော့ရေတွက်နဲ့စားလိုက်မယ်နော်အဲဒီစမှာရလာတဲ့တံပိုးတစ်ခုရလာလိမ့်မယ်ဒါဆိုလို့ရှိရင်ကျွန်တော်ကဒီမှာကဘယ်နှပေရှိလဲ10ပေလား15ပေလားရှိတဲ့တံပိုးကနေပြီးတော့ကျွန်တော်ဒီကောင်နှုတ်လိုက်ရုံပဲဒီတိုင်းကလေးချမယ်ဆိုရင် F4 ကိုနှိပ်ပြရမယ်ကလေးမချဘူးတံပိုးရိုက်ထည့်မယ်ဆိုရင် F4 နှိပ်เสียမလိုဘူးနော်ပြီးတော့ဆွဲချမယ်နောက်ခုနဒီတိုင်းပဲဖြည့်ထုတ်လိုက်မယ်ဒီတဲ့ခါကြရင် first floor to second floor
ตัวเลขที่มาเบ้ first floor ที่ second floor มาที่มา column ในนี้เทมเอปีร้อน number finance ชามเอเอบีอปีทาร์เทมเอปีร้อน high กุชามเอสุดที่นี่มาเอ break second floor สิ่ง second floor bin tab คุณเอาไปยามเอ second floor bin tab คุณเอาลูกชิ้นไปยามเอทำไม second floor บีวัน second floor ที่ third floor น้องสาวมาสูงชิ้นอ่ะรูปเลเวลยาวตัวมารูปเลเวลส่วนรูปบินกูเอาไปยามเอถ้าสูงชิ้นจะรู้ column ยามเอ column ชาร์เรยามเอถ้าสมมุติเช่นนี้ที่คณะน่าทลายมา